အာဂါသာရဲ့ခီးထွေရင်မတော်တဆကဘာဂျုံနဲ့တူတဲ့ထူးဆန်းတဲ့ဂျိုတစ်ခုကိုရောက်သွားတဲ့ကောင်လေး2185ခုနှစ်မှာတော့လူသားတွေရဲ့နှီးပညာတွေဟာအတော်လေးမြင့်မားလာခဲ့ပြီးစစ်ပွဲတွေဟာလည်းဒွန်တွဲပြီးပါလာခဲ့ပါတယ်ဘလောက်တော်နှီးပညာတွေမြင့်မားလာလဲဆိုရင်တော့ဘေယောဂါကိုမဆိုပျောက်ကင်းအောင်ကုနိုင်တဲ့အထီကိုဖြစ်လာပြီးအာဂါသာထဲမှာခီးသွားတယ်ဆိုတာကလည်းထမင်းစားရည်တောက်လူတော်ဖြစ်လို့နေပါတယ်ဒီဇာကားတွေကအဓိကဇက်ကောင်ဖြစ်တဲ့မက်ဟာအိမ်ကပြန်လာဖို့အချက်ပြနေတာတော့အာဂါသာထဲမှာရှောက်သွားလို့ကောင်းနေခဲ့ပါတယ်အဲ့ဒီချိန်မှာပဲသူ့ရဲ့အာဂါသရင်ကိုဥက္ကာကဲတကူကဝင်တိုက်သွားတဲ့အတွက်အရေးပေါ်စဉ်သက်မှုလုပ်ရပါတော့တယ်။ဒါမဲ့ဆက်ကချိုရင်းသွားပြီဖြစ်လို့ထိမရတော့ဘဲနဲ့အနီးနားကတခြားဂျိုဘော်ကိုရင်ကပြက်ချသွားခဲ့ပါတယ်။ဒီလိုနဲ့ရင်ကြီးမပေါက်ကွဲခင်လေးမှာမက်ကအပြင်ကိုအမြန်ထွက်လိုက်ပါတယ်။အခုဆိုရင်တော့မက်ရဲ့ရင်ဟာပေါက်ကွဲသွားပြီဖြစ်တာကြောင့်ဒါမဲ့မက်ကခေါင်းနဲ့သိမ့်မထည့်ဘဲနဲ့သူ့ရောက်နေတဲ့ဂျိုကိုလိုက်ပတ်ကြည့်နေခဲ့ရင်နောက်တော့သိမ့်မကြခင်ကဖိုးထားတဲ့မီးပုံတစ်ခုကိုတွေ့လိုက်ရကခဏနေတော့ထူးထူးဆန်းဆန်းတတဝါတကောင်ကိုပါတွေ့လိုက်ရပါတယ်။အဲ့ဒီတရဝါနဲ့ဆက်သွယ်ကြည့်ဖို့လုံနေတော့မှာပဲဇွင်ဆိုတဲ့စသားတယောက်ရောက်လာပြီးတော့မက်ကိုတနက်နဲ့ချိန်လိုက်ပါတယ်။နောက်ပြီးမက်နားမလဲတဲ့စကားမျိုးတွေနဲ့ပြောနေတော့မက်ကသူ့ခပတ်ထဲကဘာသာပြန်ဆက်ကရိယာကိုထုတ်ပြီးတော့နားမှာတက်လိုက်ပါတယ်။အဲ့နောက်မှာတော့ဇွင်ကမက်ရဲ့ခပတ်ကိုဖြစ်စည်းလိုက်ပြီးတော့မက်ကိုအနီးနားကမျိုးတစ်ခုစီကိုဖမ်းခေါ်သွားခဲ့ပါတယ်။မျိုးကိုတွေးလိုက်ရတဲ့အခါမှာတော့မက်ကသူ့ဖက်ဖူးတဲ့တမိုင်းစာအုပ်ထဲကစစ်ပွဲတွေနဲ့ပြည်နေတဲ့ကဘာဂျုံနဲ့တူတဲ့ဂျိုတစ်ခုဆိုတာမှန်သဘောပေါက်သွားခဲ့ပါတယ်။အဲ့နောက်မှာတော့မက်ကိုခန်းတစ်ခုထဲကိုခေါ်သွားပြီးတော့သူ့ရဲ့တွေးပုံရိပ်တွေကိုစစ်ဆေးပါတော့တယ်။ဒီလိုဆက်စည်းပြီးတဲ့နောက်မှာတော့သူတို့ကမက်ကိုကဘာဂျူကလာတယ်ဆိုတာကိုတော့မယုံကြည်သေးပါဘူး။ဒါကြောင့်မက်ကိုမြို့ရဲကစိတ်ကျမ်းမာရေးဆေးရုံကိုခေါ်သွားဖို့ဂိုင်းဆိုတဲ့စစ်သားတယောက်ကိုတာဝန်ပေးလိုက်ပါတယ်။အဲ့ဒီချိန်ပြင်ပတ်မှာတော့စစ်သားတွေဟာရုတ်တရက်ကြီးစိတ်တက်တွေတက်ကြွလာပြီးတော့နိုင်ငံတော်သင်းတွေတံပြန်ဆိုနေခဲ့ပါတယ်။အားလုံးကစိတ်တက်တွေတက်ကြွနေတဲ့ချိန်ဇွင်ကဒီလိုမျိုးဖဲနဲ့လဲကျသွားတာကြောင့်စစ်သားတွေကဇွင်ကိုဖမ်းထားလိုက်ကြပါတယ်။တစ်ဖက်မှာတော့ဂိုင်းနဲ့မက်တို့ကမျိုးဘက်ကိုသွားနေကြပြီဖြစ်ပါတယ်။မက်ကသွားရင်းတဲ့လမ်းမှာနှမိုင်ချားတစ်ခါတွေ့နေရတဲ့တာဝါတိုင်းကြီးတွေအကြောင်းကိုဂိုင်းကိုမေးကြည့်တဲ့အခါမှာကိုင်းကဒီတာဝါရင်ကြီးတွေကရန်သူတွေတိုက်ခိုက်တာကိုကာကွယ်နိုင်မှုဆိုပြီးတော့ပြန်ပြီးပြောပြခဲ့ပါတယ်။အဲဒီအချိန်မှာပဲသူတို့နားကတာဝါရင်တစ်ခုကိုတိုက်ခိုက်ခံလိုက်ရတာကြောင့်တာဝါရင်ကြီးပြိုကျပြီးတော့သူတို့ကားပေါ်ကိုပြိလာခဲ့ပါတယ်။ကံကောင်းစွာပဲမက်ကတော့ဘာမှမဖြစ်ပေမဲ့ကိုင်းကတော့ညံ့နေတာကြောင့်မက်ကတန်တိုင်းတွေကိုဖယ်ပြီးတော့ကိုင်းကိုရောက်အောင်ကယ်ထုတ်ခဲ့ပါတယ်။အဲနောက်မှာတော့ဒီမျိုးကိုတိမ့်ပိုက်ချင်နေတဲ့သဘုံတွေရှိတယ်လို့ကိုင်းကမက်ကိုပြောပြလိုက်ပါတယ်။ဒီလိုနဲ့သူတို့လမ်းလျှောက်လာရင်းစကားပြောကြပြီးတော့မြို့ထဲကိုရောက်တော့မယ့်အချိန်မှာတော့ကောင်းဆောင်တယောက်ဖြစ်တဲ့စတရိုက်တာကမက်ကိုခေါ်လာဖို့သူ့တို့ရဲ့ friend ကိုအမိန်ပေးလိုက်ပါတယ်။နောက်တဲ့ဇက်ဝင်ကမှာတော့မက်ကိုအနီးရရှိတဲ့စမ်းသပ်မှုတွေစမ်းသပ်နေတဲ့ချိန် Frank ကရုတ်တရက်ဝင်လာပြီးတော့တစိမ့်တစ်ခုကိုပြကမက်ကိုသူနဲ့တူခေါ်လာခဲ့ပါတယ်။တစ်ဖက်မှာတော့ Ellen ဆိုတဲ့ခေါင်းဆောင်တယောက်ကလည်းမက်ကိုမျက်ချင်မပြတ်စောင့်ကြည့်နေဖို့သူ့တို့ဘက်တယောက်ကိုမာနေခဲ့ပါတယ်။အဲနောက် Ellen ကနာယီကိုတစ်ချက်ကြည့်လိုက်ပြီးတော့ရေချိုးကန်ထဲသွားကရေချိုးကန်ထဲမှာတစုံတစ်ခုကိုမချိမဆန့်ခန်းစားနေခဲ့ရပါတယ်။တစ်ဖက်မှာလည်းမက်ကိုခေါ်လာတဲ့ Frank ကထူးဆန်းစွာပဲ Ellen လိုမျိုးဖြစ်နေခဲ့ပါတယ်။ဒါကိုမြင်တဲ့စစ်သားတွေက Frank ကိုဖမ်းသွားပြီးတော့အဲဒီချိန်ပြည်သူတွေကရုတ်တရက်စိတ်တက်တက်ကြွနေကအင်္ဂရောတင်းကိုတံပြိုင်ဆူနေကြပါတယ်။သူတို့လိုမဟုတ်ဘဲငြိမ်နေတဲ့မက်ကိုလည်းအချင်းပြက်သူလို့ဝိုင်းခေါ်နေကြပါတယ်။မက်ဟာအဲ့ဒီလိုရုံးရင်ဆန်ကတ်တွေကြားကနေမြန်ထွက်လာခဲ့ပါတယ်။အဲနောက်ဇက်ဝင်ကန်ကအစိုးရအဆောက်အုံတစ်ခုကိုရိုက်ပြထားပြီးတော့အဲ့ဒီမှာအာနာရှင်ခေါင်းဆောင်တွေပူးတွဲအုပ်ချုပ်တာကိုကျွန်တော်တို့မြင်တွေ့ခဲ့ရပါတယ်။အဲ့ဒီထဲမှာစတရိုက်တာနဲ့အလင်းတို့လည်းရှိနေပြီးတော့ခေါင်းဆောင်တွေကသူတို့ထဲကတယောက်စီကန်းဖောက်တာနဲ့တက်ပြစ်တဲ့အထိကျမ်းပါတယ်။အဲ့ဒီနောက်မက်ဟာဟိုဒီဒီလျှောက်သွားလို့ပြီးသွားတဲ့နောက်မှာတော့ဘားတစ်ခုမှသွားထိုင်ပြီးတော့ဝိတ်တာမာလေးရာဒါကိုမြင်မြင်ချင်းကြွေသွားခဲ့ပါတယ်။ခဏနေတော့ရာဒါကိုကန်စတမာဘဲကြီးတယောက်ကလက်တရန်တော့မက်ကဘိုးတော်ကြီးကိုစိန်ခေါ်လိုက်ပါတယ်ဒီလိုနဲ့ဘိုးတော်ကြီးကထလာပြီးတော့သူ့တို့ကောင်းတဲ့မက်ကိုရိုက်ဖို့လုပ်ပေမဲ့မက်ကချက်ချင်းပဲဒုတ်ကောက်ကိုတားလိုက်ပြီးတော့လက်ကိုရိုက်ချိုးလိုက်ပါတယ်အဲဒီလူကြီးထွက်သွားတဲ့အချိန်မှာတော့မက်ဟာရာဒါနဲ့စကားပြောပြကြရင်ရာဒါကဂိုင်းရဲ့ညီမဖြစ်ကြောင်းသိလိုက်ရပါတယ်အဲနောက်သူတို့ခင်သွားကြပြီးတော့ရာဒါကသူ့အိမ်ကိုလိုက်ခဲ့ဖို့ခေါ်တာကြောင့်မက်လဲလိုက်သွားခဲ့ပါတယ်လမ်းရောက်တော့ခေါင်းကဒုတ်ကောက်နဲ့ဘိုးတော်ကြီးကသူ့လူတွေကိုခေါ်ပြီးတော့မက်ကိုတိုက်ခိုက်တော့လင်မြန်ပြီးပို့ပြီးတိုက်ခိုက်ရေးကောင်းတဲ့မက်ကပဲအဲဒီလူတွေကိုမှောက်သိပ်ပေးလိုက်ပါတယ်နောက်ထပ်ဇက်ဝင်ကမ်းမှာတော့မက်ရာဒါရဲ့အိမ်ကိုရောက်ပြီးတော့ခဏနေတော့ဂိုင်းလဲပြန်ရောက်လာခဲ့ပါတယ်။ဂိုင်းလဲမက်ကိုမြင်လိုက်ရတော့အံ့ဩသွားခဲ့ပေမဲ့မက်ကသူ့တက်ကိုကဲခဲ့တာကြောင့်မက်ကိုအိမ်မှာနေခွင့်ပြုခဲ့ပါတယ်။ဒီလိုနဲ့သူတို့မောင်နှမနှစ်ယောက်နဲ့တူနေလာရင်မက်ဟာဒီဂျိုအကြောင်းကိုပို့ပြီးသိလာခဲ့ရပါတယ်။ဂိုင်းကလည်းချင်းပြက်သူတွေလို့ခေါ်တဲ့သဘုံတွေကိုနှိမ်နှင်းဖို့ဒီတာဝန်ရှိတဲ့သူတွေကတာဝါရီနဲ့စစ်သားတွေကိုတုံ့ပြုကြောင်းပြောပြပါတယ်။ဂိုင်းကသူကိုယ်တိုင်စစ်သားတယောက်ဖြစ်တာကြောင့်မက်ကိုလည်းစစ်တပ်ထဲမှာပါဖို့တိုက်တွန်းခဲ့ပါတယ်။ဒါမဲ့မက်ကဒီဂျိုကမဟုတ်လို့လိုအပ်တဲ့စာရဲစာတမ်းတွေမရှိတာကြောင့်ကိုင်းကမက်ကိုချီချလို့ခေါ်တဲ့ခေါင်းဆောင်တယောက်စီကိုခေါ်သွားပေးလိုက်ရပါတယ်။အဲဒီနောက်မှာတော့မက်ဟာစစ်စေးလေးကျင့်လာခဲ့ရပြီးတော့လေးကျင့်မှုများစွာထဲမှာမှတနက်ပြစ်တဲ့နေရာမှာမက်ကတော်တော်လေးကိုထူးချွန်ခဲ့ပါတယ်။သူ့ဘေးကရဲဘော်ကတနက်ပြစ်တာတိုင်ပတ်နေလို့မက်ကနည်းနည်းတင်ပြပေးလိုက်တဲ့အခါမှာကိုင်းကဒီလိုမလုပ်ဖို့တားခဲ့ပါတယ်။ဘာလို့လဲဆိုတော့ဒီလိုလုပ်တာကဆရာတွေကိုစော်ကားရကြလို့ပါပဲ။အိမ်ပြန်ရောက်တဲ့အခါမှာတော့မက်ကမနာပဲကိုလက်ကြမ်းခံရေးလေးကျင့်ကန်လုပ်ပါတယ်။ကိုင်းကလည်းစစ်ရေးလေးကျင့်မှုတွေနဲ့တင်ကြားခဲ့တဲ့အခြေခံလေးကျင့်မှုတွေကိုမက်ကိုပြန်ပြီးခဲ့ပါတယ်။အခုဆိုရင်ဂိုင်းနဲ့မက်ဟာညီကိုရီလိုဖြစ်နေပြီဖြစ်ပါတယ်။မက်ဟာတခြားအားတဲ့ချိန်တွေမှာဆိုရင်သူ့ရဲ့ချစ်သူဖြစ်နေပြီဖြစ်တဲ့ရာဒါနဲ့အချိန်ကုန်လေးရှိပါတယ်။နောက်ထပ်ဇက်ဝင်ကမ်းမှာတော့မက်ဟာတရားဝင်စစ်သားဖြစ်ခဲ့ပါပြီ။သူ့အတွက်ပထမဆုံးမရှင်ကိုစတင်လှုပ်ဆောင်နေပြီးတော့
Ini macam ni kalau cendeki sahun bi sahun kuda itu wensi ka, tapi orang itu tak yalah pi barai. Tapi sahun ni kalau jauh dek kamera sedari pi pi ni dek tapi orang ni ha, dekalo tamam pi duri pi ni lagu ti le yalah tu. Macam ni dek cahai barai. Ini cendeki tapi orang kat tanah nepek tu tapi si makan bi tua lah ke barai. Tapi cica ka ini tapi orang ni ni le barai. Ini orang kalau cica ka mago mimbalu le dek cahai dah lelu mili kama. Maka dah kat tu ya pertama zaman tu je muk malu mili balu lebih pi le barai. Nampak zaman yang kemarau, terus apa yang lari terbang surat biru itu sembilan hari lupa balik. Terus jalan terus macam pioni pemain. Terus lagi kalau kawasan ni macam mau lari ke topi biru, wibawa penting ke balik. Aje mahu saya ulang net terbang dia juga, tu lagi topi biru sedari jauh tu lagi songsong ke arah pejuang topi ke balik. Aina tawen si dia juga, meluat dia sekarang pioni dia saya ulang net logo malau tala om penyah pilih balik. Maka lor dari itu mana mahu pemain, tu saya mahu pungguai lari biru di dalam yang jinik ke balik. Apa yang maru, maka sedaya lupa juga mana jauh kainu topi biru. Sedaya brainwave lucingu kantaya le kengaro lama kengke bau. Nada ni maro friend ha magu piantui layar aja, pemu season baru le. Di ni jani maro kainnya maha cichaya jongan sigu tuaya bari. Friend ale jongan gu layu akhe bari. Tapi friend yau deh cih maro mami siro bau. Cichaga magu tawen ku pilai lube pi bari. Ei tawen garo tepung niau gu tapi ya ma pi biro. Aku soin eri tepung niau ne maga dore gu jau ni bi pi bari. Tapi maga matape lube lai bi pialaga cichaga sigu yau do jono tu dawro melu pi ke bari. Tapi cichaga doa tu doa biro. Kainga tani darau nama thong bene magu pita lay bari. Biro mag langu dore ma thabi ro thodha ke bari. Nyaya do mag lobi lay det bo niau gat cah duri ne du masigo piala ke bari. Eri cintro ti lay yara garo maga mati lepi dayari ga cichenau piangau ni de surah bawe. Tegero mag agba juye nipi nyamye kuda mule go tung thalu we pi bari. Magu tachenau kangu pi ma we ya ma ba. Mag biore tuzan ne jangari go na thong biro nama ro. Tebo niau gat tawari jangule pi piala bari. Tegero tawari ga duro biro lo tebo ni go kuga mu mahu bau. Tegalau di tawari ga luar itu brainwash pesisir lainnya itu terlalu penuh dengan pipa. Tajam di dulu yodi esai dah terjual laram yuri, nainggal sen suram yuri pila laram pipa. Tapi sejauh air lumiu mempi jawab me, macam macam kan saya laram yuri lo pi jawab. Soya ga air lumiu luar itu cembir dulu lo kau jawab. Air lumiu cembir ni rumah tawaga lainnya ga terlalu ni rajau, tapi ni ga siaga makai mian, ni naga kuku ku pasal tema mian kalah jawab. Tapi mah kau dong air lumiu air lumiu pi ni kebab. Tapi jangan ini mereka lor lain dengan kau kena ini sih nabi, tapi orang itu kena sanggup ni kebari. Kena ni dia cemar lor mereka tapi orang ini tu tawar itu pahuin baru le. Eri cemar tapi orang juga sedari itu tenan nabi lai lo, sedari le teri thami tua kebari. Mereka lor tu tuaya mereka masih itu yaya wong wong tua biro takkan ni kebari. Eri cemar tapi orang juga lor tebi, juga lor pahuin caya bari. Nasib mereka mereka tu ye pemain thari tawar itu awal itu jauh tua biro pi biro, pahuin thongai kau tulur itu le, jono suai biro pahuin pahuin kola kebari. Tapi saya mungkin kau zaman ni, tu kau lari tu lebih dua mata mesin kebau. Nampak macam ni lego kauin biru, radar ni tuat tuik kebari. Elaku ini jadi awak ni dua orang anak bini kau tengah lagi baru ni. Kenapa jadi kamera kau ingat le ini pihak lagi le dua? Mana sekarang pihak jadi cing? Tapi si tu lega sedang ni jauh lara jauh. Maka rida kau mesti kau yang pihak tuakan biru tuat cah bari. Maka dah mabir lembu musir aja, atau lini yang cah naik kebari. Tapi sedang kau rida kau zaman lalu dia cing maro. Maka rida ni yang pihakkan lagi bari. Ini amazon ni sejauh le datar le tu le si ni kebari. Nampak zaman yang kemarau, strida ha elensi go lagi barai. Layar le zaman garau, mereka senang muri lupa dua tugu pipu we pi barai. Enak strida pianduar le cemarau, elinga mereka zaman go syahui cireka. Mereka kebab juga la zaman le, tawar inga lote lainu go kena isi zaman tu dua ke barai. Enak marau elinga sewen zada biro, mereka tu si tete de kuala bu turu beriak go main pilai barai. Enak marau media esiran pi pi tidua biro, strida si go sabu le barai. Eri cinta pemarau, mereka doa uteh go silocin kena ke ya barai. Madoga Shaudwai ne doare ma seyo tshu gu tui la ya la jau. Chachem yibo gu wicha lai baare. Aynao seyo dwi ga sema bia bia kha cha bime. Mado ozu ga lunya ni mhouta jau seyo dwi gu shenpia nai khe baare. Dilo ne sa dwa jau yin zui nga magu midi gu yayao chen tui ga ya re tada waga. Luga ni tisen piang le khanta ya re tada waa pite jau piyo biro. Ani ye miya la jau le uang tabi po chan pike baare. Aynao sa dwa jau yin ne taniya yao maro zui nga miji de chuncha dwa ke baare. Da jau maga le zui ngu kebu augu lai dwa ke baare. Ayo do dulu sedoain le sebiar si le si le niar kusi ku jauh dua jauh barai. Kena ni do dulu naga ni terus dulu pihat dua dulu kan sah kaya bime. Bama mahu babu lo di dalam thalai biro. Ushauji di shauji lo kaya barai. Kena jamar do dulu si mat rawaji pola biro saatin tak kaya parorai. Biro ni rawaji ga zuingu pan biro kaypo lo dek kama. Maka wen kaya biro rawaji ku sejai barai. Nasib mar do zuinga peman bi ayo dua kaya barai. Eri cing maka tu pan thalai rawaji ku lo pilai barai. Eri jangu zuinga tiro timu cina bime. Maka tercengang ah, eri kau jika luda bermau lalu pion biru pionai pare. Di luar itu boleh lari kamera, sejauh lene luna piantui songke pare. Ira ne kisah cahine tengah niang dzigo tui ke cara itu, pibijin shaula keja pare. Nado toriga ne tengah meyang tulabi, madogo sepi parole.
မတူကတော့ပြန်ခုခံပေးမယ်တင်ကားကြီးတွေဖြစ်တာကြောင့်မနိုင်ခဲ့ပါဘူးဒါပေမဲ့မက်ကအကြံတစ်ခုရသွားပြီးတော့တင်ကားအနီကိုပဲလှမ်းထိုးလိုက်ပါတယ်အဲဒါကြောင့်တင်ကားအနီကဆက်တွေကြောင်သွားပြီးတော့ရန်တမ်းပစ်ကုန်တဲ့အတွက်တင်ကားအမဲလေအတုပါဖြစ်သွားပါတယ်အဲနောက်မှာတော့မက်ကတင်ကားအနီထဲဝင်ပြီးပြစ်ခတ်တာတွေရက်သွားအောင်ဝါယာကြိုးတွေကိုဖြတ်တောက်လိုက်ပါတယ်မက်ဟာအစားအသောက်တို့စားပြီးသွားတဲ့နောက်မှာတော့သူတို့ဒီနေရာကနေထွက်သွားကြမယ်လို့ပြောလိုက်ပါတယ်ဆဲလ်လင်းတဲ့လူကသူတို့တွေကဒီကနေထွက်ပြေးလို့မရအောင်နေဆက်တွေမှာဘုံတွေထောင်ထားတဲ့အတွက်ထွက်ပြေးဖို့မလွယ်ဘူးလို့ပြောလိုက်ပါတယ်အဲ့ခါမက်ကဒါဆိုတင်ကားနဲ့ဖြတ်သွားကြမှာပေါ့လို့ပြောလိုက်ပါတယ်။အဲ့လိုနဲ့သူတို့ကတင်ကားနဲ့နေဆက်ကိုဖြတ်တန်းခဲ့ကြပြီးဘုံတွေကိုအောင်မြင်စွာကျော်နိုင်ခဲ့ပါတယ်။တစ်ဖက်မှာတော့အဲလင်းကမက်တို့ထွက်ပြေးသွားပြီဆိုတာကိုသိလို့ဒေါသထွက်နေခဲ့ပါတယ်။မက်တို့လည်းမိုင်းနှဲငယ်ခီးနေလာပြီးတဲ့နောက်မှာတော့စစ်စေးဂိတ်တစ်ခုကိုဖြတ်ဖို့အကြောင်းဖန်လာခဲ့ပါတယ်။အဲ့ဒီဂိတ်မှာတဘုံတွေလို့ခေါ်တဲ့ပြည်သူတွေရဲ့အလောင်းတွေလည်းရှိနေတာကိုတွေ့လိုက်ရပြီးတော့ခဏနေတော့တင်ကားတွေကိုစစ်စေးဖို့စစ်သားတစ်ယောက်တက်လာခဲ့ပါတယ်။ဖြစ်ချင်တော့အဲ့ဒီစစ်သားကဂိုင်းဖြစ်နေတဲ့အတွက်မက်လည်းဝမ်းသာသွားပြီးတော့ဂိုင်းကိုတင်ကားတွေကိုဆွဲချလိုက်ပါတယ်။ဒီရနဲ့စစ်စေးကိတ်ကိုတင်ကားကြီးနဲ့အတင်းမောင်းဖြတ်သွားပါတော့တယ်ခဏကြာတဲ့အချိန်မှာတော့ဂိုင်းကတင်ကားတွေကထွက်မယ်လို့တော့မက်ကမင်းကိုဒီထက်ကောင်းတဲ့နေရာတစ်ခုကိုခေါ်သွားပေးမယ်လို့ပြောကခီးဆက်ကြရင်နဲ့ဇလန်လီလည်းပြီးဆုံးသွားခဲ့ပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ